ကရင်မျိုးသားအစည်းအရုံးထိန်းချုပ်နယ်မြေမှာအကြမ်းဖက်ဗမာစစ်ကောင်စီကလူခွင့်ရေးချိုးဖောက်မှုအကြိမ်2000ကျော်ကျူးလွန်ခဲ့ပြီးအရက်သား130ကျော်တေဆုံးခဲ့တယ်လို့ KNU ဗဟိုကထုတ်ပြန်လိုက်ပါတယ်။ KNU အုပ်ချုပ်နယ်မြေတွင်စစ်ကောင်စီကလူခွင့်ရေးချိုးဖောက်မှုအမျိုးအစား10မျိုးကိုအကြိမ်ရေ2303ကျိန်ထက်မနည်းကျူးလွန်ခဲ့ပြီးဒေသခံ96ဦးကိုအကြောင်းမဲ့ဖမ်းဆီးခဲ့တယ်လို့ဆိုပါတယ်။အကြမ်းဖက်ဗမာစစ်ကောင်စီတပ်ရဲ့လူခွင့်ရေးကျူးလွန်မှုပုံစံတွေထဲမှာ၄ကြောင်းတိုက်ခိုက်မှုအကြိမ်850လက်နက်ကြီးနဲ့ပစ်ခတ်မှု1249ကြိမ်ဒရုန်းနဲ့ပစ်ခတ်တိုက်ခိုက်မှု106ကြိမ်တို့ကိုအများဆုံးကျူးလွန်ခဲ့တယ်လို့လည်း KNU ကဖော်ပြထားပါတယ်အဲ့ဒီထဲမှာအရက်သား134ဦးအသက်ဆုံးရှုံးခဲ့ပြီး439ဦးထိခိုက်ဒဏ်ရာရခဲ့တဲ့အပြင်ဘာသာရေးအဆောက်အဦ30ဝန်းကျင်စာတင်ကျောင်း14ကျောင်းဆေးပေးခန်းနှစ်ခုဆေးရုံနှလုံးနေအိမ်1000ကျော်ပျက်စီးခဲ့တယ်လို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်။ဒီထုတ်ပြန်ချက်အရ KNU ထိန်းချုပ်နယ်မြေတွင်အကြမ်းဖက်ဗမာစစ်တပ်အာဏာသိမ်းချိန်ကနေ2024ဇွန်လအထိနေရဲစွန့်ခွာထွက်ပြေးနေရတဲ့စစ်ဘေးဒုက္ခသည်12သိန်းကျော်ရှိနေပါပြီ။ဒီအထဲမှာညောင်လေးပင်ခရိုင်ကဒုက္ခသည်အများဆုံးဖြစ်ပြီးမိသားဝယ်ခရိုင်ကတော့ဒုတိယအများဆုံးဖြစ်ပါတယ်။ဒီအချက်လက်တွေအရအကြမ်းဖက်ဗမာစစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုတွေဟာတစ်နှစ်ထက်တစ်နှစ်ပိုများလာသလိုထိခိုက်ပျက်စီးမှုတွေလည်းပိုတိုးလာပြီးစရင်ကောက်ယူလို့မရနိုင်တဲ့နေရာတွေလည်းရှိတာကြောင့်လက်တွေမှာဒီထက်ပိုများနိုင်လို့ KNU ကဆိုပါတယ်ကရင်အမျိုးသားအစည်းအရုံးအုပ်ချုပ်နယ်မြေများအတွင်းကရင်အမျိုးသားလူမျိုးရေးတက်မတော်နှင့်အကြမ်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့တိုက်ပွဲကြီးငယ်အကြိမ်1800ကျော်ဖြစ်ပွားခဲ့ကြောင်း KNU ဗဟိုကသတင်းထုတ်ပြန်သည်KNU အနေဖြင့်အကြမ်းဖက်ဗမာစစ်တပ်အာဏာသိမ်းပြီးကတည်းကစစ်ကောင်စီတပ်ကိုတိုက်ခိုက်သည့်တိုက်ပွဲများကိုဇက်တိုက်ဆင်နွှဲခဲ့ရာယခုနှစ်တွင်စစ်ရှိန်မြင့်ပြီးအကြမ်းဖက်ဗမာစစ်ကောင်စီတပ်ရင်းတပ်ဖွဲ့များကိုတိုက်ခိုက်သိမ်းပိုက်သည့်စစ်စင်ရေးများအောင်မြင်မှုရခဲ့သည်။ KNU တပ်မဟာငားနယ်မြေဖောက်ပုံခရိုင်တွင်ဖောက်ပုံမြို့သိမ်းတိုက်ပွဲဆင်နွှဲနေပြီးမြို့နှင့်အကြမ်းဖက်ဗမာစစ်ကောင်စီတပ်ရင်းအချို့ကိုသိမ်းပိုက်ထားသည်။ထို့ပြင်မြောက်ရီမြို့သိမ်းတိုက်ပွဲဆင်နွှဲခဲ့ရာတွင်လည်းတင်ငန်းညီနောင်စစ်ဗျူဟာတစ်ခုလုံးကိုသိမ်းပိုက်ရရှိခဲ့သည်တင်ငန်းညီနောင်တိုက်ပွဲတွင်အကြမ်းဖက်ဗမာစစ်ကောင်စီတပ်မှဗျူဟာမှုအပါအဝင်အရာရှိစစ်သည်တပ်မိသားစုဝင်စုစုပေါင်း600ကျော်လက်နက်ချခဲ့သည်လက်နက်မျိုးစုံအများပြားကိုလည်းသိမ်းပိုက်ရရှိထားပြီးဗျူဟာကိုယခုအချိန်ထိထိန်းချုပ်ထားသည်အကြမ်းဖက်ဗမာစစ်ကောင်စီတပ်ကလက်ရှိတွင်မြဝတီကိုဦးတည်သည့်အောင်စေယစစ်စင်ရေးကိုလက်နက်စစ်အင်အားလုံးရင်းဖြင့်ဆင်နွှဲနေတော်လဲ KAU ပူးပေါင်းတပ်များ၏တိုက်ခိုက်မှုကြောင့်3000ကျော်ကြာသည့်အထိရှေ့မတိုးနိုင်ပဲဖြစ်နေသည်။ KAU အနေဖြင့်အကြမ်းဖက်ဗမာစစ်အာဏာရှင်ဖျောက်ချရေးတိုက်ပွဲဆင်နွှဲရာ၌မိမိတပ်ဖွဲ့ဝင်များနှင့်ပြည်သူလူထုထိခိုက်မှုအနည်းဆုံး10နီးဗျူဟာကိုအသုံးပြုတိုက်ခိုက်နေခြင်းဖြစ်ကြောင်း KAU သတင်းရင်းမြစ်ကပြောထားသည်။အဆိုပါ6လရာအတွင်းတိုက်ပွဲပေါင်း1829ကြိမ်ဖြစ်ပွားခဲ့ရာအာနာသိန်းအကြမ်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်1903ဦးသေဆုံးခဲ့ရပြီး1295ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းဖော်ပြသည် KNU တပ်မဟာများ၌တိုက်ပွဲဖြစ်ပွားခဲ့မှုကိုဖော်ပြထားရာတပ်မဟာ9မူကျော်ဖာပုံခရိုင်၌တိုက်ပွဲကြီးငယ်အကြိမ်ပေါင်း450ကြိမ်ဖြင့်အများဆုံးဖြစ်ခဲ့သည်တပ်မဟာ3ညောင်လေးပင်ခရိုင်၌တိုက်ပွဲ433ကြိမ်တပ်မဟာ6ဒူးပလာယာခရိုင်တွင်28ကြိမ်တပ်မဟာ2တောင်ငူခရိုင်တွင်264ကြိမ်တပ်မဟာတက်တထုံခရိုင်တွင်118ကြိမ်တပ်မဟာ4ပိတ်ထဝဲခရိုင်တွင်68ကြိမ်နှင့်တပ်မဟာ9ဖန်အန်ခရိုင်၌တိုက်ပွဲ150ကြိမ်ဖြစ်ခဲ့သည်ဟုဖော်ပြသည်တိုက်ပွဲများအတွင်း KAU လက်အောက်ခံကရင်မျိုးသားလူမျိုးရေးတပ်မတော်နှင့်ပူးပေါင်းတပ်ဖွဲ့များဘက်ကရဲဘော်82ဦးကြာဆုံးက298ဦးဒဏ်ရာရရှိခဲ့ဟုအတည်ပြုသည်။ကရင်ပြည်နယ်တန်တောင်ထူးဒေသရှိကျွန်းတော်ကုန်းရွာအကြမ်းဖက်စစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံ2ဦးနှင့်ကရင်ပညာရေးနှင့်ယူကျေးမှုဌာနမူလာရန်ចောင်းသားလေး2ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးចောင်းသားဖခင်အမျိုးသား2ဦးပွဲချင်းပြီးတေဆုံးခဲ့သည်ဟုနှီးဆက်သူများကပြောသည်ကရင်ပညာရေးနှင့်ယူကျေးမှုဌာနចောင်းများနှင့်စစ်ဆောင်လူပုဂ္ဂိုလ်ဖွဲ့များ၏တနိုင်တပိုင်မတည်မှုဖြင့်ကိုထူကိုထចောင်းများမှာចောင်းနေအွယ်ကလေးပညာရေးအတွက်ចောင်းဖွင့်ချိန်အမီဖွင့်လှစ်တင်ကြားပေးနေတော်လဲအထက်ပါအတိုင်းမလုံခြုံမှုကြားမှ
ပညာသင်ယူနေရကြောင်းတန်တောင်ကြီးမြို့နယ်အတွင်းတရင်းရင်းမြစ်များအရသိရသည်ပြီးခဲ့သည့်2023ခုနှစ်ဇွန်လပိုင်းကလည်းတောင်ငူခရိုင်ထိုလ်ရွာအထက်တန်းကျောင်းနေရာသို့အကြမ်းဖက်စစ်ကောင်စီတပ်ကပစ်ခတ်လိုက်သောလက်နက်ကြီးကြားရောက်ပေါက်ကွဲသဖြင့်ကျောင်းသူ3ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးကျောင်းဆက်လက်ဖွင့်ရေးအခက်အခဲများတွေ့ကြုံခဲ့ရသေးသည်ယမန်နေ့နနက်9နာရီဝန်းကျင်ကအနီးတွင်တိုက်ပွဲမဖြစ်ဘဲအကြမ်းဖက်စစ်ကောင်စီကကျေးရွာအတွင်ရည်ရွယ်ပစ်ခတ်လိုက်သောလက်နက်ကြီးကြောင့်ရွာထဲကိုညာဘက်အကြမ်းဖက်ဗမာစစ်တပ်ကအရဲဝတ်နဲ့ဝင်လာပြီးအစအနရှာကြတဲ့အဲဘက်မှာကကိုထူကိုထနဲ့အခုနှစ်အသစ်ဖွင့်တဲ့ကျောင်းတွေပဲရှိတာအခုတော့မိဘတွေလည်းစိုးရိမ်လို့ကျောင်းပိတ်ထားရပြီဟုဆိုသည်တန်တောင်ကြီးဒေသတွင်အကြမ်းဖက်ဗမာစစ်တပ်ကအာဏာသိမ်းပြီးနောက်တိုက်ပွဲမရှိတော့လဲလက်နက်ကြီးပစ်ခတ်မှုတို့ကြောင့်နေမည်မတည်ငြိမ်မှုများဖြစ်ပွားနေပြီးကျောင်းပညာသင်ကြားပေးမည့်ဆရာဆရာမအများစုမှအကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှုပြည်သူကာကွယ်ရေးတပ်တွင်ပါဝင်ကြ၍စာသင်ကျောင်းအများစုပိတ်ထားရသည့်အနေအထားဖြစ်သည်KAU ထိန်းချုပ်နယ်မြေဒူးပလာယာခရိုင်တပ်မဟာ6တောင်စွန်း၄နော်ကျေးရွာရှိအကြမ်းဖက်ဗမာစစ်ကောင်စီတပ်စခန်းကိုပြီးခဲ့သည့်မေလကတည်းကတော်လန်ရေးပူးပေါင်းတပ်ဖက်မှသိမ်းပိုက်နိုင်ပြီးဖြစ်တော်လဲမြင်းမြုံမိုင်းများရှိနေခြင်းကြောင့်ဒေသခံအများစုပြန်မနေရဲပဲတိမ်းရှောင်နေရဆဲဖြစ်သည်ဟုသိရသည်ကရင်မျိုးသားလူမျိုးရေးတက်မတော်စခန်းသိန်းနဲ့နောက်ပိုင်းမှာအကြမ်းဖက်ဗမာစစ်တပ်ကထောင်ထားတဲ့မိုင်းတွေအများကြီးကျန်နေရှင်းခိုင်းတာရှိပေမဲ့လည်းအခုထိမိုင်းတွေကျန်နေသေးတယ်။အဲဒါကြောင့်အနည်းငယ်ဆုံးအဖြစ်သတ်မှတ်ထားတယ်။လူထုတွေကအများအားဖြင့်ရွာပြန်မနေရသေးဘူး။ဒီလိုပဲတိမ်းရှောင်နေသေးတယ်။တိမ်းရှောင်ရတာကြတော့အခက်အခဲတွေတော့အများကြီးရှိတာ။တောင်စွန်းလေးနော်ကျေးရွာရှိတက်စခန်း၌အကြမ်းဖက်ဗမာစစ်ကောင်စီခြေလင်းတပ်ရင်းနှင့်အတူကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်အဖွဲ့22တပ်ရင်းတို့ပူးပေါင်းစခန်းချနေထိုင်ခဲ့ဘူးသည်ထိုစခန်းကို2023ခုနှစ်ကတည်းကတော်လန်ရေးပူးပေါင်းတပ်ဖွဲ့ဘက်မှစခန်း၏ထက်ဝက်နီးပါးအထိတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တော်လဲအကြမ်းဖက်ဗမာစစ်ကောင်စီဘက်ကလေကြောင်းပစ်ကူဖြင့်အပြင်းထန်တုံ့ပြန်ပစ်ခတ်ပေးသည့်အတွက်2024ခုနှစ်မေ3ရက်နေ့ရောက်မှသာအပိသက်သိမ်းပိုက်နိုင်ခဲ့ခြင်းဖြစ်သည်ထို့အပြင်ဝင်းရဲမြို့နယ်အတွင်းအနန်းကွင်းအကြမ်းဖက်ဗမာစစ်ကောင်စီဗျူဟာတပ်စခန်းကဒေသခံများနေထိုင်သည့်ကျေးရွာထဲသို့လက်နက်ကြီးမကြာခဏပစ်ခတ်ခြင်းများရှိသလိုရွာသို့ပြန်လာသည့်ရွာသားအချို့ပစ်ခတ်ခံရခြင်းဖမ်းဆီးစစ်ဆေးခံရခြင်းတို့ရှိသည့်အတွက်အနန်းကွင်းရွာလုံးကျွန်းနှင့်အနီးတစ်ဝိုက်ရှိကျေးရွာတို့မှဒေသခံထောင်နှင့်ချီသည့်ကျေးရွာအသီးသီးသို့ပြန်မနေရဲပဲလာနှင့်ချီတိမ်းရှောင်းနေရသည့်အတွက်စားဝတ်နေရေးခက်ခဲနေကြောင်းဒေသခံများထံမှသိရသည်အဆိုပါတောင်စွန်းကျေးရွာ၌ယခင်အကြမ်းဖက်ဗမာစစ်ကောင်စီတပ်စခန်းပတ်ဝန်းကျင်နှင့်တပ်ဆွဲမှုသည့်ဘုံကြီးကျောင်းဝင်းတွင်လည်းမိုင်းထောင်ထားခြင်းရှိခဲ့ကြောင်းလက်ရှိမိုင်းချို့သာရှင်းထားနိုင်သည့်အတွက်ထိုနေရာများကိုမိုင်းအနေရရှိသည့်အနေရုံအဖြစ်သတ်မှတ်ထားကြောင်းလက်ရှိအချိန်တွင်ဒေသခံအနေငယ်သာရွာပြန်နေသေးသလိုရွာပြန်နေသူများအနေဖြင့်ကျေးရွာအတွင်သွာလာသည့်နေရာတွင်တတိနှင့်သွာလာနေထိုင်ရပြီးမြေမြုပ်မိုင်းကြောင့်ရခင်လိုလွတ်လပ်စွာသွာလာ၍မရကြောင်းဒေသခံရွာသားတအူးကပြောသည်အခုရွာကိုပြန်နေတဲ့သူရှိသလိုမပြန်တဲ့လူတွေလည်းအများကြီးကြံနေအိမ်ကိုပြန်ကြည့်တာတို့မဖြစ်မနေပြန်ရတဲ့လူတွေလောက်ပဲပြန်သေးတယ်အကြမ်းဖက်ဗမာစစ်တပ်ကရွာပြင်မှာလည်းမိုင်းထောင်ထားတယ်ပြီးတော့ကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်အဖွဲ့ဖုံကြီးကျောင်းတွေမှာလည်းမိုင်းတွေထောင်ထားတယ်အကုန်ပြန်မဖို့နိုင်သေးတော့အနေရများတယ်ရွာထဲမှာသွားလာရင်လဲသွားတဲ့လမ်းတိုင်းပဲပြန်လာရတယ်။ကရင်ပြည်နယ်မဲ့တဝေါ်လန် KNU ဖန်အန်ခရိုင်တပ်မဟာခုနှစ်နယ်မြေလှိုင်းပွဲမြို့နယ်အတွင်းရှိမဲ့တဝေါ်လန်ကိုကုန်သွယ်ရေးအတွက်အသုံးပြုရန်ကရင်နယ်ခြားစောင့်တပ်ကထိုင်းနိုင်ငံအပါအဝင် KNU ဖန်အန်ခရိုင်နှင့်ပါညှိနှိုင်းလှုပ်ဆောင်နေသည်ဟုသောသတင်းများထွက်ပေါ်လာပြီးနောက်ဇွန်လကုန်ပိုင်းမှစ၍ကုန်တင်ရုပ်အချို့အသွာလာပြုလုပ်နေကြသည်ကိုတွေ့ရှိလာရသည်ဟုဒေသခံများကပြောသည်ထိုင်းကလာပြီးတော့မြန်မာဘက်ကဖမ်းတာဟိုဘက်အကြမ်းဖက်ဗမာစစ်ကောင်စီကလည်းမြန်မာနိုင်ငံရဲ့တရားမဝင်တဲ့ဥပဒေအရဖမ်းတာရှိတယ်မြန်မာနိုင်ငံအနေနဲ့ကတရားမဝင်ကန့်သက်ပစ္စည်းလို့ကန့်သက်ထားတာပေါ့ကျွန်တော်တို့ဘက်ကတော့ပိတ်ပင်တာမရှိဘူးစဉ်းသွားတဲ့ကုန်ချိုးကတော့ကန့်သက်ကုန်ဖြစ်တဲ့အတွက်ပိတ်တာရှိတယ်ဒါကြောင့်ပြည်သူအကျိုးအတွက်ဘလို့လုံးတင်လဲဆိုတာထိုင်းကလည်းမဲ့တော်စင်းတဲ့လမ်းကတရားမဝင်မဟုတ်တော့ဖမ်းတာရှိတယ်ပြည်သူတွေအကျိုးကိုကြည့်ပြီးတော့ကုန်တယ်တွေပြည်သူတွေစားဝတ်နေရတဲ့အတွက်လုံးတဲ့လုံးထိုက်တာလုံးရမှာပေါ့ကျွန်တော်တို့ခေါင်းဆောင်တွေတယောက်နဲ့တယောက်အစည်းအဝေးထိုင်တာတော့မဟုတ်ဘူး
ဖုန်းနဲ့ပြောကြတာတော့ရှိတယ်ပြည်သူတွေအကျိုးကိုကြည့်ပြီးဘလို့လုံးမလဲဆိုတာအပြေရှားနေတော့ပဲသွားနေတယ်ဆိုတာကပန်းသီးတို့ငါတို့လိုကုံတွေကိုကျွန်တော်တို့ကသွားပိတ်လိုက်မယ်ဆိုရင်လမ်းမှာပဲအကုံပုတ်တိုးကုံမယ်လေဟိုဘက်မြဝတီလမ်းကပိတ်နေတဲ့အပေါ်မှာတရဝင်လာမယ်ဆိုရင်တော့ခွင့်ပြုမှာပါဒီအပိုင်းမှာလဲထိုင်းကဘလောက်ခွင့်ပြုမလဲဆိုတာရှိသေးတယ်ပြည်သူအကျိုးအတွက်တရဝင်ဖြစ်အောင်ဘလို့စူးစမ်းရမလဲဆိုတာကျွန်တော်တို့ဒီမှာစူးစမ်းနေပဲရှိသေးတယ်ထို့ကြောင့်KNU အနေဖြင့်ညှိနှိုင်းချက်ကိုသဘောတူခဲ့ခြင်းရှိမရှိခွင့်ပြုပေးထားသည့်အနေအထားနှင့်ပတ်သက်ပြီး KNU ဖန်အန်ခရိုင်ဥက္ကဋ္ဌဖြစ်သူဘဒိုစောအောင်မော်အေးကိုဆက်သွယ်မေးမြန်းခဲ့ပါသည်အကြမ်းဖက်ဗမာစစ်ကောင်စီရဲ့နိုင်ငံအဆင့်အောင်စီရစစ်ကြောင်းအတွဲလိုက်မဆိုင်တုံပစ်ခတ်မှုကြောင့်လေးငယ်နှစ်ဦးအပါအဝင်အရက်သား၃ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးနေအိမ်ဆက်နှစ်လုံးပျက်စီးခဲ့တယ်လို့ KNU ဗဟိုကဇူလိုင်၁၂ရက်နေ့မှာထုတ်ပြန်ပါတယ်။အကြမ်းဖက်ဗမာစစ်ကောင်စီတပ်ဟာမြဝတီမြို့နယ်တင်ငန်းညီနောင်ဒေသကိုပြန်လည်ထိန်းချုပ်ဆိုးမိုးနိုင်ရန်အတွက်ပြီးခဲ့တဲ့ဧပြီလကစပြီးနိုင်ငံတော်အဆင့်အောင်စီရစစ်ကြောင်းနဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေပြုလုပ်ခဲ့တာပါ။ဒါပေမဲ့အောင်စီရစစ်ကြောင်းဟာကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းတပ်ဖွဲ့တွေရဲ့ပိတ်ဆို့တိုက်ခိုက်မှုကြောင့်၃လကျော်ကြာတဲ့အထိတင်ငန်းညီနောင်ဒေသကိုထိုးပေါက်နိုင်ခြင်းမရှိပဲမြဝတီကော့ဂရိတ်အာရှလမ်းမကြီးတောနော်ရေတခွန်အထက်နားနဲ့ကော့ဂရိတ်မြောက်ဖက်ချမ်းကျေးရွာတွေမှာဆက်ရှိနေပါတယ်။အကြမ်းဖက်ဗမာစစ်ကောင်စီရဲ့အောင်စီရစစ်ကြောင်းကိုအစွမ်းကုန်ရိုက်ချိုးသွားမှာဖြစ်တဲ့အတွက်အဲ့ဒီစစ်ကြောင်းမှာပါဝင်တဲ့အကြမ်းဖက်ဗမာစစ်ကောင်စီတပ်သားတွေအနေနဲ့ KNU ထံအလင်းဝင်ကြဖို့ဌာနချုပ်ကဇူလိုင်5ရက်နေ့မှာတတိပေးကြေညာချက်ထုတ်ပြန်ထားပါတယ်။အောင်စီရစစ်ကြောင်းဟာပြီးခဲ့တဲ့ဇူလိုင်6ရက်နေ့ကတိုက်ပွဲမရှိဘဲ KNU အုပ်ချုပ်နယ်မြေဖြစ်တဲ့ကော့ဂရိတ်မြို့နယ်ထီးမူထကျေးရွာတွေကိုအတွဲလိုက်တုံးတစ်ဆက်လုံးထပ်မနေရန်တမ်းပစ်ခတ်ခဲ့ပါတယ်။အတွဲလိုက်တုံးကြားရောက်ပောက်ကွဲမှုကြောင့်ထီးမူထကျေးရွာနဲ့အသက်5နှစ်အရွယ်ကလေးငယ်တအူအသက်7နှစ်အရွယ်ကလေးငယ်တအူနဲ့အသက်55နှစ်အရွယ်အမျိုးသားတအူတို့ထိမှန်ဒဏ်ရာရရှိခဲ့တာပါ။